မိကတိုင်းကျင့်စဉ်နီလန်ဖျောင်းတိုင်အသေးတိုင်ကိုမျက်စိနဲ့တထောင်ကွာမှာထားပြီးမိညိထားလိုက်ပါမိတောက်ကိုစိုက်ကြည့်ပြီးကိုယ့်ရဲ့စိတ်ကိုပော့ပါစွာထားပြီးနေရပါမယ်စိတ်ပြန်လွင့်သွားရင်လည်းတတိကပ်ပြီးမိတောက်ကိုပဲအာရုံပြုပါနောက်ဆိုရင်အလေးချင်းရလာမှာဖြစ်ပါတယ်ဆက်ဆက်ကျင်တော့လေးချင်းယူရမှာပါမျက်စိညောင်းတာမျိုးမျက်ရည်ပူကျတာမျိုးစိတ်မငြိမ်နိုင်တော့တဲ့အချိန်ဆိုရင်နားလိုက်ပါနောက်ပြီးပြန်ကျင့်ပါမလောပါနဲ့ဖြည်းဖြည်းချင်းကျင့်ပါအဝတ်အစားကိုလည်းကြက်ကြက်တည်းမွေးပါနဲ့ပေါ့ပေါ့ပပပဲဝတ်ပါငြိမ်တဲ့နေရာမှာကျင့်ကြံရပါမယ်အချို့တွေကစိတ်ပူငြိမ်အောင်မီးတောက်ကိုကြည့်နေချိန်မှာနှာခမ်းလွတ်ယုံလောက်လေးမန်နဲ့ရွတ်ဖက်နေတယ်ပါလေအဲ့ဒီလိုရွတ်ဖက်မယ်ဆိုလည်းရပါလေမရွတ်လဲကိစ္စတော့မရှိပါဘူးစိတ်ငြိမ်ဖို့ကအဓိကပါမိကတိုင်းချင်းစင်ဝင်မယ်ဆိုရင်အသားလွတ်စားရမယ်မိကတိုင်းစံဝင်စားချိန်10မိနစ်အနည်းဆုံးပါအရက်သေးစားနဲ့ကာမေတုကံထင်ရပါတယ်အိမ်တော်သေးတွေအနေနဲ့အတူနေခြင်းကိုရှောင်ပါချင်းစင်စားတင်ပြီးတော့9ရက်ကြာရင်ခဏအနာယူပါပြီးရင်14ရက်ပြန်ချင်းပါအနာယူပါပြန်ချင်းရင်21ရက်ပြန်ချင်းပါဆိုလိုတာကချင်းစင်ကိုပြန်ဝင်တဲ့အခါမှာ9ရက်တိုးသွားရပါမယ်အနာယူတဲ့ရက်တွေမှာအိမ်တော်သေးတွေအနေနဲ့ကောင်းမပိုင်တဲ့နေပိုင်ခွင့်ရှိပါလေဒါပေမဲ့ကျင့်စဉ်ရက်တွေအတွင်းရှောင်ရမှာကိုထူးသတိပြုပါအတော်များများကျင့်စဉ်နှစ်ချိန်မြောက်မှာထူးခြားတက်ပါလေဘယ်နေရာကိုကြည့်ကြည့်မိကတိုင်းစဝန်ကိုမြင်ရပါလေကိစ္စမရှိပါဘူးယောဂဝိဒနာလည်းမဟုတ်ပါဘူးစက်ကျင်မှာဒါဟာစဝန်နမိတ်ပေါ်တဲ့အစင်မှာဖြစ်တဲ့သဘောပါကျင့်စဉ်အကောင်းလာတဲ့အခါမိတောက်တွေကနေတောတောင်ရှုကင်းနေအမျိုးသားအမျိုးသမီးပုံလေးသိစံပုံတွေမြင်တက်လာပါလေဒါလဲစိတ်အာယုံခြောက်ခြားတာမဟုတ်ပါဘူးကတိုင်းစွန့်ရည်မြင်တက်လာတာပါဆက်ပြီးကျင့်ကြပါအဓိကတစင်မိကတိုင်းရဲ့အမြင့်ဆုံးဖြစ်တဲ့နေမျက်လုံးကိုအားယူပါဝိဇ္ဇာကျင့်စဉ်မှာနေမျက်လုံးလမျက်လုံးဆိုပြီးရှိပါတယ်မိစ္ဆာတွေကြောက်ပါလေမိစ္ဆာကိုနိုင်နေပါလေဒုက္ခခံပြီးနေကတိုင်းကျင့်စရာမလိုပါဘူးမိကတိုင်းကတစင်နေမျက်လုံးကိုအားယူလို့ရပါလေပါရမီအလိုက်ကျင့်စဉ်တို့ရှိကွဲပြပါလေဒါပေမဲ့လောကီပညာဆိုတာပါရမီတမားထက်လုံးလဝရိယတမားကပိုတာပါလေငပြင်းနေအတွက်တော့လောကီပညာနဲ့ပဲမှာနေရာမရှိပါဘူးကျင့်စဉ်အားအရန်ကောင်းလာတဲ့အဆင့်ဆိုရင်မီးတောက်ကိုအရှိရင်ခိုင်းတယ်အနောက်ရင်ခိုင်းနိုင်တယ်မီးတောက်ကိုကြီးစေနိုင်တယ်ငယ်စေနိုင်တယ်မီးတောက်ထဲမြင်လို့တဲ့နမိတ်ပုံဖော်နိုင်တယ်ဒီလိုအစွမ်းမျိုးတွေပိုင်ဆိုင်နိုင်ပါလေအဲ့ဒီအဆင့်ထက်ပိုလာရင်မီးပိုင်ဆရာတစုဖြစ်လာပါလိမ့်မယ်မီးကိုလိုရာစေနိုင်ပါလိမ့်မယ်စူးစားရယူပါမီးပိုင်စရာဆိုတာအလွန်ရှားပါတယ်စိတ်ကူးရင်စံနေပါတယ်ဒါပေမဲ့မီးကတိုင်းကိုအောင်မြင်တဲ့သူအနေနဲ့ကျင်းသေးမီးပိုင်စရာတစုဖြစ်စေပါလေကျင့်စဉ်နီလန်းကြည့်ပြီးဟာအလွယ်လေးလို့တော့မထင်ပါနဲ့လွယ်ကူတယ်ဆိုပြီးလည်းမထင်ပါနဲ့ကျင့်ကြံကြည့်ပါခက်ခဲပါတယ်အနောက်အရှက်တွေလာတတ်ပါတယ်ကျင့်စဉ်ပြတ်အောင်ဖြတ်ကြတယ်ဘလို့ပဲဖြတ်ပါစေဒီပုံကိုယ်တွေပေါ်မြေတားမပြပဲကိုကကျင့်စဉ်ကိုဆက်ကျင့်ဖို့ပဲလိုပါလေအောင်မြင်ကြပါစေဒီမိကတိုင်းကျင့်စဉ်ဟာအိဆာဒရမဟိဒီစေဂိုင်းတော်ကြီးရဲ့မူလပုဒ်ပညာရက်တစ်ခုလည်းဖြစ်ပါလေနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ